ားလုံးပဲမင်္ဂလာပါခင်ဗျာယခုတစ်ခေါက်ဖတ်ပြခြင်းတဲ့ဇာတ်လမ်းလေးရတော့ဆရာကြီးရွှေဦးတော်ရေးသားထားတဲ့ကြားဒီလူကိုအဘဲကြောင့်ကြိုက်တနည်းဆိုတဲ့ဝိတ္ထုဇာတ်လမ်းလေးကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာကြားဒီလူကိုအဘဲကြောင့်ကြိုက်တနည်းလွန်ခဲ့တဲ့နှစ်ကကျွန်တော်မှာအားလက်ခွင့်3လခံယူ၍ကတာဒစ်စထရစ်ရွှေလီမြို့ဝတင်တည်ရှိသောအင်းရွာမိရှိရွာလေး၌မိတ်ဆွေတငယ်ချင်းတော်အုပ်ဦးသိန်းဖင်နှင့်တူနေထိုင်လျက်ရှိစဉ်၎င်း၏အလုပ်ဝတရားနှင့်နေလျက်ရာသို့အတူတကွလိုက်ပါသွားလေရှိခဲ့၏တော်အုပ်ဦးသိန်းဖင်မှာတက်တော်ဖက်ရာရှိများနှင့်တွင်တနက်ပြချင်း၌အထူးသဖြင့်ဝါသနာကြီးခဲ့၍လက်ဖြောင့်တူတယောက်ဖြစ်နှင့်နာမည်ကျော်ကြားခဲ့သည်ဖြစ်ရာ၎င်းကိုယ်တိုင်ပြစ်ခဲ့ရရှိခဲ့ပူသောကြားပေါင်းပင်လင်20ထက်မနည်းခဲ့ကြည်တော်အုပ်များနေလျက်ရခြင်းမှာအခြားရွာနှင့်ရာရှိများကဲ့သို့ဘိုတဲတစ်ခုမှတစ်ခုသို့ပြောင်းရွှေ့သွားလာရခြင်းမဟုတ်ပင်စင်နေကြအောင်ဟု၍ခေါ်ဆိုးလောက်သည့်တကယ့်သောနေကြီးများကိုဖျက်တမ်းသွားလာရခြင်းဖြစ်ပေရာကျွန်တော်တို့၏မျှော်လင့်ချက်မှာရင်းကဲ့သို့နေလဲစဉ်ကြာစင်ပြောင်းဆိုင်စသောတောတရိတ်ဆန်ရာကြီးများနှင့်ပတ်ပင်းမှတွေ့ဆုံမိကောင်းပါ၏ဟုတောင်းတရည်စူးခဲ့မိခြင်းပင်ဖြစ်ပေ၏ကြာအစရှိသည့်လူကိုယံမှုသက်သောတောတရိတ်ဆန်များကိုမေသူမဆိုးပြစ်ပိုင်ခွင့်ရှိတော်လေစင်ပြောင်းဆိုင်စသည့်ဘေကင်းခေါ်တရိတ်ဆန်ကြီးများကိုမူကားအစိုးရထံအခွန်ထမ်းဆောင်၍လိုင်စင်တောင်းယူထားသောမှုတ်ဆိုးများသာလျှင်ပြစ်ခတ်ခွင့်ရှိကြသည်ဖြစ်ရာဦးသိန်းဖေမှာထိုကဲ့သို့လိုင်စင်ထုတ်ယူထားသူတယောက်လည်းဖြစ်ခဲ့၏သို့ဖြစ်၍မိတိတော်တရိတ်ဆန်ရိုင်းကိုဖြစ်စဉ်ပြစ်ခတ်နိုင်သည်ဟုဆိုနိုင်ပေ၏တနေ့တနိုင်ကျွန်တော်တို့သည်ရွှေလီမြကန်းတလျှောက်မြင်းများနှင့်ခီးသွားခဲ့ကြ၍အင်းကြီးရွာသို့ဆက်ရောက်ကြသောအခါတောအုပ်ဦးသိန်းဖေမှာတစ်ကုံတဲ့အချို့တို့၏အလုတ်ကိစ္စနှင့်ပတ်သက်၍တော်တက်ရန်ရှိလေရာ၎င်းတို့၏အလုတ်စခန်းမှာတနက်ပြင်ရန်အခွင့်ရေးလဲအလွန်နှဲပါလေရာကကျွန်တော်မှာထိုရွာ၌ပင်၃-၄ရက်ခန့်စောင့်ဆိုင်နေရန်ဆုံးဖြတ်ကြလေ၏နောက်တနေ့နဲ့နဲ့ကျွန်တော်အိပ်ရာမှထလာတော့ကဝရန်တာ၌လက်ဖက်ကြမ်းတောက်လက်ရှိသောလူတစ်စုကတိတ်ခွာကြတယ်ကွာတောအုပ်ကြီးမရှိတာတိတ်ရိုင်းနေကွာတရက်ထဲလွဲသွားတယ်ကွယ်စားဖြင့်ညီသွားပြောဆိုနေကြတဲ့များကိုကြားရလေ၏ကျွန်တော်ကအဖြစ်ပြက်ကိုစုံစမ်းမေးမြန်းတိအခါရွာထဲမှတက်တိုက်သောကျွဲကြီးတစ်ကောင်ကိုရေပန်ညကကြားကြိုက်တက်သွားကြောင်းကြားတို့၏ထုံးစံတိုင်းကျွဲတွေကောင်ကိုလဲချောင်းမှသွေးဆုပ်ယုံများဆုပ်ပြီးပြစ်ထားခဲ့ကြောင်းကြားသည်ကျွဲတွေကောင်စားရန်ထိုညတွင်အမှန်လာမည်ဖြစ်ကြောင်းနှင့်ပြောဆိုကြသည်ဖြင့်သိရှိရလေ၏တောအုပ်ဦးသိန်းဖေမူကထိုနေ့အဖို့၌မိတ္တနေနေမြပြန်လဲဆက်ရောက်အုံးမိမဟုတ်ချေသူဖြစ်၍နောက်ဆုံး၌ရွာသားများစီမံကြသည်ကတတိုင်ခန့်တွင်ရှိသောလှေဖို့ရွာတကြီးအားအချောင်းကြား၍တကြီးသားဖတ်တို့ကကျွဲတီကောင်ဤတွင်လှင့်ထိုးပြီးတနတ်နှင့်စောင့်ကြရန်ဖြစ်လေသည်ထိုနှင့်၃နှစ်အချိန်ခန့်တွင်လှေဖို့ရွာတကြီးသားဖတ်နှောက်တို့သည်ရွာသားအချို့တို့ကိုခေါ်၍သူမီးကိုရန်ထိုးတနတ်တလက်နှင့်ကျွဲတီကောင်ရှိရာသို့ထွက်သွားကြပြီးနောက်ရွာသားများသည်တစ်ပင်တစ်ပင်ထက်တွင်လှင့်ထိုးပေးခဲ့ပြီးမှပြန်လာကြလေ၏ထိုညတွင်ကျွန်တော်နှင့်တကွအင်းကြီးရွာသူရွာသားများသည်တောထဲမှတကြီး၏တနတ်တန်ကိုနားဆွန့်လဲအိတ်ကြရပြီရာ9နာရီကျော်အချိန်ခန့်တွင်တနတ်တန်တစ်ချက်ကြားရသည်နှင့်အချို့ရွာသားများလည်းမိရှူများနှင့်ထွက်သွားကြလေ၏တနာရီခန့်ကြာလတ်သောတကြီးသားဖားနှင့်တကွရွာသားများပြန်လာကြ၍ကြားကိုခါတွင်တနတ်မှန်သွားကြောင်းသို့သောချက်ကောင်းမဟုတ်သည့်ဖြင့်နေရာတွင်မလဲကြောင်းမိတ္တနေနေမဆိုထိုကြားမှတေးရမည်ဖြစ်၍နနက်မိုးလင်းသောအခါတော်နေမီရှာကြမည်ဖြစ်ကြောင်းများနှင့်ပြောဆိုတိုင်ပင်နေကြလေ။နောက်တနည်းနနက်ထမင်းစားတော့ပြီးကြသည့်နှင့်တပြိုင်နက်ကြားနာကိုတော်နေမီရှာရန်လူစုကြလေ။တကြီးအမိတ်နှင့်ယောက်ျားတိုင်းတိမ်တယောက်လိုက်ရန်စင့်ခေါ်သည်နှင့်အချို့လည်းအင်တင်တင်ဤတတီနှင့်လာကြရရှာ၏။အချို့လဲစိတ်ပါလက်ပါပျော်ရွှင်စွာလိုက်လာကြ၏နောက်ဆုံး၌လူပေါင်း15ယောက်ခန့်စုယုံမိကြသောအခါတကြီးကထွက်ကြရန်တော်တင့်ပြီဟုအချက်ပေးလိုက်သည်နှင့်ဓားကိုစီလှံကိုစီနှင့်ထွက်ခွာရန်ပြင်ဆင်ကြလေ၏ကျွန်တော်မှကတောင်းမြိုင်လှောင်ကြိုက်လက်ဓားလှံကိုစီကင်ဆွဲကထွက်တော်မီပြင်ဆင်နေကြသူများကိုမြင်ရတော့ခါစိတ်ထဲ၌ရိုးရိုးရွာသားဖြစ်လာခဲ့မိ၏တယောက်တော့ရွာသားက
ဆရာကြီးကိုဘဲနဲ့လဲဟုလှမ်း၍မေးလိုက်တော့ကအချားတယောက်ကမဆိုင်တာကွယ်မြို့ကဆရာကြီးတွေငါတို့တော်သားတွေလို့ဘဲကလာပြီးစွန့်လိုက်မှလဲဟုပြန်ပြောလိုက်ဤထို့အခါကျွန်တော်မှမြို့သားတွေမစွန့်ဝင်သို့မဟုတ်တွေးမရှိတက်သည့်မရှိဟုဆွဆွဲချင်းကိုမျက်ကနေဖြည့်၍သွားမိဤဆင်စစ်တော်ကကျွန်တော်မှငကိုတဘောအဖြစ်အလွန်ရဲရင်တူတယောက်မဟုတ်လားစီကမူအကြောက်တက်ဆုံးသောလူတယောက်ဟု၍လဲခေါ်ဝေါ်ချင်းကထိုက်မိမထင်ပြီလူ၄-၅၀ယောက်လှုပ်ဆောင်ရမည့်ကိစ္စတစ်ခု၌ထို၁၀ယောက်ခန့်အနက်၁၀ယောက်လုံးဖို့ဘေးအန္တရာယ်စွန့်ညှိဖွယ်ရှိသည့်ဆိုပါကကျွန်တော်တွန့်ဆုံမိပေလိမ့်မည်ယင်းဒီမဟုတ်မူ၍ထို၁၀ယောက်ခန့်အနက်တယောက်တည်းမျှဘေးသင့်ဖို့ရှိသည့်ဆိုပါမူကလွတ်မြောက်သူများနှင့်တွင်မိမိပါဝင်ရမည်ဟုမျှော်လင့်အားထားသည့်အတွက်ကြောင့်အညံ့စားမခံဘဲစွန့်လွတ်လိုက်ပါလို့သောဝါသနာလေးတစ်ခုရှိခဲ့၏တို့ဖြစ်၍ကျွန်တော်၏အိမ်ရှင်ကဆရာကြီးနဲ့မတော်ပါဘူးမလိုက်ပါနဲ့လေကြားနာဆိုတာစိုးရင်ရပါတယ်ဟုတတိပေးတော်လဲကျွန်တော်ဤစိတ်ထဲ၌ကြားနာကြိုက်ရင်လူအားလုံးကိုမကြိုက်နိုင်ဟုအောင်းမေ့ပြီးလင်ရွာသားများနဲ့တူလိုက်ပါလာခဲ့လေရွာမှထွက်လာကြတော့ကဒါလှံကိုစီနှင့်လူပေါင်း16ယောက်ပါရှိလေရာကျွန်တော်မှလည်းအင်းရှင်တော်ကြီးကမျက်ဆောင်တထိုးထိုးနဲ့ပေးအပ်လိုက်သောလှံတိုလေးတစ်ချောင်းကိုကင်လက်တကြီးနောက်မှကဲ့၍လိုက်ပါလာလေ၏ရွာတကြီးသည်တူမီတလက်ကိုထမ်းလျက်ရှေ့ဆုံးမှလျှောက်လာရာ၎င်း၏နောက်မှကျွန်တော်နှင့်၎င်း၏သားကကဲ့၍လိုက်ကြရ၏ရွာတကြီးလက်၌ကြည်ဆန်နှင့်ရမ်းမုတ်ထည့်ထားသောဝါးကြည်တောက်သလုံးကင်လက်ပါလာရာသူဆန်များကိုမူကားအခြားဝါးကြည်တောက်သလုံးတွင်ထည့်လျက်တကြီး၏သားကကင်ဆောင်လာခဲ့လေ၏တူမီတနက်မှာရမ်းတောက်ထိုးသောကာလပေါ်တနက်များကဲ့သို့ပြစ်ခတ်ရမလွယ်ကူပဲပြောင်းဝါမရမ်းမှုအုံးဆန်ခဲတို့မဟုတ်ကြည်ဆန်နဲ့ကာဖတ်စရီတို့ကိုအစင်လိုက်ထိုးထည့်ပြီးမှအခြားတစ်ဖက်တွင်မီးပွင့်ရန်အတွက်တူဆန်ကိုထည့်ပြရ၏ပြစ်ခတ်ပြီးတော့ကမောင်းဒီတူဆန်ကိုရိုက်၍မီးပွင့်ပြီးကြည်ဆန်ထွက်သွားရ၏နိုင်ဝက်ကြော်ကြော်သွားမိကြတော့ကကျွန်တော်တို့လူစုသည်ကုန်းမြစ်နှစ်ခု၏အကြား၌ရှိသောလျှို့ကြီးထဲသို့ဆိုက်ရောက်လာကြရာထိုနှစ်မှာဝါသုံးသောနှစ်ဖြစ်သောကြောင့်တေပြီးသောဝါပင်များသည်လျှို့ကြီးတစ်ခုလုံးတွင်ရှုပ်ရှက်ခတ်ရောထွေနှောရှက်လက်ရှိကြ၏တို့ဖြစ်၍ကျွန်တော်မှာကန့်လန့်တချို့အလျားလိုက်တချို့လဲကျနေသည့်ဖြင့်ရှုပ်ထွေးပွေလီစွာရှိနေသောဝါပင်များ၏အကြားတွင်ခဲရင်စွာခြေချလျက်ခရီးသွားကြရသောကြောင့်တလှမ်းချင်းလှမ်းတက်ကတဖြည်းဖြည်းတွေ့၍သာလျှင်တွားကြရ၏ကြားနာကိုလိုက်ရချင်းတည်းဟုသောအလုံးမှာမုတ်ဆိုးတို့၏အလုပ်တွင်ဘေးအန္တရာယ်အများဆုံးဖြစ်ရကမိတိနေရာ၌ကြားနာဝိလျက်ချောင်းနေမိကိုမတိနိုင်ဖြစ်၍တချွတ်ချွတ်မိတိုင်းဝါဝါမြင်တိုင်းတဖြက်ဖြက်လန့်လျက်ခြေတွက်သူများသည်နိယာတစ်ပင်တို့ဖြီးလွှားခုန်တတ်ကြသည်ကျွန်တော်တို့လူစုမှာယခင်ကအစီစဉ်တိုင်းစီတန်းလျက်တူမီသနက်ကိုလက်တွင်ခိုင်ကတရွေ့ရွှောင်းနေကြသောတကြီးဤနောက်မှကျွန်တော်ကကတ်လိုက်၍ကျွန်တော်ဤနောက်မှတူဆန်ကြည်တောက်ကင်တော့တကြီးသားလေးလိုက်ပါလာလိမ့်ဤနည်းအားဖြင့်အရက်လေးမျက်နာတို့ကိုမျှော်ကြည့်ကတဖြည်းဖြည်းလျှောက်လာကြ၍15မိနစ်ခန့်ကြာလက်တော့ဝါပင်ယုံများနှင့်တွေးဆက်များတွေ့ကြရသည်ဖြင့်၎င်းအတိုင်းခြေရာကောက်ကရှေးကထက်တတိဝရိယဆိုင်လျက်ဆက်လက်လျှောက်သွားရ၏နောက်ရင်းကဲ့သို့တလှုပ်လှုပ်တရွရွလျှောက်လာကြသည်ဖြင့်ကြိုက်ပေါင်း900ခန့်ရောက်လာကြတော့ကနောက်ပိုင်းရှိလူများနှင့်တယောက်တော်သူကအောင်မလီလာကြပါအောင်ဗျာဟုလှုပ်ခနဲဟစ်အော်လိုက်သည့်နှင့်တနက်ကင်လာတော့တကြီးနှင့်ကျွန်တော်တို့လူစုသည်အတန်ကြားရတို့တုံ့ပြန်လှည့်ပြေးလာခဲ့ကြလေ၏တို့ရတွင်နောက်ကျနေခဲ့လေပြီကြားနာသည်ကျွန်တော်တို့လူစုကြီးစီတန်းကရှောက်လာကြသည်ကိုခြုံတစ်ခုထဲမှချောင်းကြည့်နေပြီးမှနောက်ဆုံးရှိလူတစ်ယောက်ကိုခုံ၍အုပ်ပြီးလင်ဥကောင်းကိုကိုက်ဆွဲထားနေလေပြီတနက်ကင်ထားတော့တကြီးနှင့်ကျွန်တော်တို့ရောက်သွားကြတော့ကကြားဒီကျွန်တော်တို့လျှောက်လာခဲ့သောလမ်းကြောင်းကလေးပေါ်တွင်လဲလဲရှိသောလူတယောက်ကိုကိုဖြစ်ဖုံးအုပ်ထားလျက်ကျွန်တော်တို့ဘက်သို့ဥကောင်းလှဲ့ကသွားများကိုဖျဲ၍ဟိမ့်နေလေ၏ထိုကားတကြီးဒီကြားကိုတနက်ဖြစ်ချိန်ကကြား၏နဘေး၌ရှိသောကုန်းမြစ်လေးဘက်သို့တက်သွားလျာကျွန်တော်လည်း၎င်း၏နောက်မှထက်ချက်မကွာလိုက်ပါသွားလေ၏ကြားနှင့်တဲ့သောနေရာတို့ရောက်တော့ကတကြီးဒီရက်တန့်၍ဖြဲလက်ရှိသောကြားပစက်သေးသို့တနက်ဖြစ်တဲ့တဲ့ချိန်ကမောင်းကိုဖြုတ်လိုက်လေ၏ကျွန်တော်မှဒိုင်းကနေမြည်၍ထွေးကနေလိမ့်သွားတော့ကြားကို
မြင်ရတော့မည်အထင်နဲ့လှမ်းကြည့်နေပါတော့လေ။ကြောက်ကနေမိတန်ကိုယ်တာကြားရ၍ကြားမှလည်းပါဇက်ကိုယ်တာတိုး၍ကျဲအောင်ဖြဲလာသေး၏။တကြီးလဲဒုတိယချိန်မောင်းတိမ်ကပြစ်ပြန်ပါတော့လေ။ထိုနည်းတူပင်မိမကူပဲရှိလေ၏။ထိုခဏ၌အဖေအဖေတူဆန်မထရသေးဘူး။တူဆန်ကဒီမှာအဖေရဲ့ဟုပြောတန်ကြားတယ်နဲ့လှမ်းကြည့်လိုက်တော့ကကြား၏ခြားဘက်ရှိကပယံတွင်ရောက်နေသောတကြီးသားကိုတွေ့မြင်ကြရလေ၏ထို့အခါတကြီးကဒါဖြင့်ယူခဲ့ပါကွယ်မြင်မြန်ဟုလှမ်းပြောလိုက်သည်နှင့်တားဒီကပယံတလျှောက်လှင်မြန်စွာပြေးသွား၍ကြောင်းကိုကွင်းဆောင်ပြီးမှလျှို့ကိုဖြတ်ကျော်၍ကျွန်တော်တို့ရှိနေသောကပယံဖက်တို့ပြေးလာခဲ့ပြီလင်သူဆန်ကြီးတောက်ကိုယူပြီးလက်တို့လှမ်းပေးလိုက်လေ၏ထို့အတော်တွင်ကြားကြီးမှလေသွားခေါက်တန်းတကောက်ကောက်နှင့်ခါးကိုကုန်းကညီဟင်းလာပြီးဖြစ်၍ကျွန်တော်မှကြောစိတ်လှလိပြီ။ဘယ်မှလည်းနှင့်တူဆန်းဟုတကြီးကငေါ့မေးလိုက်သည့်နှင့်ကျွန်တော်နှင့်တကြီးသားတို့သည်ကြားကိုစိုက်ကြည့်နေကြရာမှတူဆန်းကြည်တော့ကိုလှမ်းကြည့်လိုက်ကြတော့ကဝါးကြည်တော့မှစောက်ထိုးမှောက်လည်းရှိသောကြောင့်တူဆန်းတစ်ခုမျှမကြံတော့ဒီကိုတွေ့ကြရလိမ့်။ဟိုက်အကျိုးနဲကုန်ပြီဟုတားကညီးလဲအနီးဘားတို့လှမ်းကြည့်ပါတော့လေ။တူဆန်နဲ့တူသည့်ငါခုငါပြိကိုများမတွေ့ရတော့ချေတူဆန်များထည့်ထားသောဝါးကြီးတောက်မှာအဖုံးအပိတ်တက်ဆို့ထားခြင်းမရှိရကတားဒီကြားကိုပြစ်စီလိုသောလောဘတကြီးနှင့်ကပယံတစ်ဖက်မှတစ်ဖက်သို့ကွင်းဆောင်ကပြေးလာခဲ့ရတွင်အထက်မှန်အောက်မှန်တတိမရတော့ပင်စောက်ထိုးကြီးကင်လာခဲ့မည်သည့်ဖြစ်တူဆန်များတစ်ခုမှကြံထွက်ကြနေရခဲ့ကြလိမ့်ပြီတတ်နိုင်ပါဘူးကွယ်ထွက်လို့ထွက်ညာပြည့်အောင်မှပဲဟုဆိုကတကြီးဒီတူဆံမပါတော့တဲ့နှစ်ဖြစ်ကြားကိုချိန်လဲ၄၅၆ချက်ခန့်ပြစ်ပါသေးတော့လေတကြောက်ကြောက်နဲ့သာခံနေလေတော့ဤထိုတော်တွင်၌ကြားဒီတနတ်နဲ့ကြားရှိစွာချိန်ရွယ်ချင်းခံနေရသည်ကိုကြောစိတ်လာတိလက္ခဏာနှင့်အုပ်ထားတော်လူတွေကောင်ကိုရုတ်ရက်လွတ်ထားခဲ့၍နောက်တော့တုံ့ပြန်ပြီးလင်လျှို့လန်းလေးတစ်လျှောက်ဝုံကနေထွက်ပြေးသွားလေဤကြားပြေးရလန်းတစ်လျှောက်၌ရွာသားများရှိနေကြသည်ဖြစ်၍ကျွန်တော်တို့ကလာလီရဲ့ဟေကြားလာလီရဲ့ဟေဟုအော်ဟစ်ကအတန်ပြုတ်လိုက်ကြသည်အချို့လူများသည်နီးရသစ်ပင်များပေါ်တို့တက်ပြေးကြ၍အချို့မှလည်းဝယ်ယုံပင်များပေါ်တို့တက်မိတက်ရာတက်ပြေးရှာကြ၏ကံဆိုးသောလူတယောက်မှာဝယ်ယုံပင်ပေါ်တို့တက်၍ပုန်းနေစဉ်ကြားလာသည်ဆိုသောကြောင့်မြင့်တီထက်မြင့်အောင်ဝါးပင်ထိပ်ပြားတို့ရှောက်သက်သွားရာတွင်၎င်းဤတို့ကြားရောက်လာသည့်နှင့်တပြိုင်နက်ဝါးပင်သည်ကွေးညွတ်သွား၍ထိပ်ဖြား၌တွေ့လဲရှိသောမောင်ကန်ဆိုးမှာကြားပေါ်တို့တက်တက်ကြီးကြပြီလင်ကြားကိုက်ခံရရှာသည်ဤတို့ရတွင်ပြင်းရင်လွှားရင်ကိုက်ရခြင်းဖြစ်သောကြောင့်ပထမလူကဲ့သို့အသက်မဆုံးရှုံးပင်ခြေတစ်ဖက်ကျိုးယုံများနှင့်ချမ်းသာရရသောလည်းဤကျွန်တော်တို့မှာတူဆံမရှိသောတူမီတနတ်တလက်နှင့်ထိုကြားနာကိုဆက်လက်လိုက်ကြရန်နီးလမ်းမရှိတော့တို့ဖြစ်၍ကြားကိုက်ထားသောအလောင်းနှင့်လူနာကိုတင်ဆောင်ရန်အတွက်ထန်းစင်များချက်ချင်းစီမံကြပြီလင်မရှင်ပြတော့မျက်နှာများဖြင့်ရွာတို့ပြန်ခဲကြရလိမ့်တို့ရတွင်ကျွန်တော်တို့မှာ၎င်းကြားနာနှင့်ပတ်သက်၍အလုတ်ကိစ္စပြီးစီးကြသေးသည်မဟုတ်ချေ၎င်းနောက်ရက်တတတပတ်ခန့်ကြာလက်တော့ကျွန်တော်နှင့်တောအုပ်ဦးသိန်းဖီတို့မှာအင်းကြီးရွာနှင့်မိုင်20ခန့်ကွာလှမ်းသည့်အင်းတောင်းရွာတို့တနေ့တော်ညနေခင်းချိန်တွင်ဆိုက်ရောက်သွားကြလိမ့်ကျွန်တော်တို့တဲခုနေတော်နေအိမ်နှင့်မျက်နှာချင်းဆိုင်ရှိနေသောနေအိမ်တွင်ရွာသားများတက်ချီဆင်းချီပြုလုပ်နေကြသည်ကိုမြင်သည်နှင့်စုံစမ်းကြည့်ရာတွင်အောက်ပါဖြစ်ပျက်များကိုကြားသည့်ရလေ၏ထိုအိမ်၌တားမိတားဖလေးယောက်နေထိုင်ခဲ့ကြရာတားနှစ်ယောက်တို့မှလူပြိုများဖြစ်ကြ၍တယောက်နှင့်တယောက်အလွန်တရာချစ်ခင်မြတ်နိုးခဲ့ကြ၏တညတစ်နိုင်မိသားဖတာတစုတို့သည်အိမ်အောက်တွင်မီးလုံလည်းရှိကြစဉ်မီးပုံတွင်ထင်းကုန်သွားသည့်ဖြစ်အကိုဒီအိမ်နောက်တို့ရှိသောထင်းပုံတို့ထင်းများတည်ယူရန်ထသွားလေ၏ထိုတော်တွင်လာကြပါဦးဟေညီလေးတို့လာကြပါဦးဟေဟုအော်တန်ကြားသည်နှင့်ညီကထ၍ပြေးကြည့်တော့ကအကိုမှကြားတကောင်နှင့်နှစ်ပန်းလုံးလည်းရှိသည်ကိုတွေ့မြင်ရ၏ထိုအခါညီဖြစ်သူသည်ထင်းပုံမှထင်းကြီးတစ်ဒုံးကိုကောက်ယူ၍ကြား၏ဦးခေါင်းကိုချက်ပေါင်းများစွာထုနှက်ပါတော်လေကြားဒီအကိုကြီးပခုံးကိုခဲထားရမှမလွတ်ပဲဆောင်ရွက်ဆောင်ရွက်ခါလက်တာလင်ကိုက်နေလီတော့၏နောက်ဆုံးနှံ့ညီဒီအကြံရဒီနှင့်မိဘုံတို့ပြေးလာ၍မိရဲရဲတောက်နေသောထင်းစာကြီးတစ်ခုကိုယူပြေးပြီးလင်ကြားဤမျက်နာကိုမိစားနှင့်တက်တက်ကြီးစောင့်ထိုးလိုက်၏
ထိုခါမှကြားသည်ကြောင်မက်ဖွဲသောအတန်ကြီးဖြင့်ဟိန်းဟောက်ကညဉ့်ညူလဲခဲထားသောပခုံးကိုလွှတ်ချပြီလင်တောထဲသို့ဝင်ပြေးလေ၏တို့ရတွင်အကိုမှဒဏ်ရာပြင်းထန်လာသည့်ဖြစ်သောကြောင့်ညတွင်ချင်းပင်အသက်ကုန်၍တကြုံရအချိန်မရှိသည့်နှင့်အလောင်းကိုအိမ်ပေါ်တွင်ပြင်ထားကြရ၏ထိုညမှာလ33ရက်နေ့ဖြစ်၍လှမင်းသည်ထိန်ထိန်လင်းအောင်သားလက်ရှိရာယခင်ကကြားသည့်စိတ်မကြေနိုင်သည့်လက္ခဏာနှင့်ကျောင်းမက်ဖွဲဟိန်းဟောက်ကားဖြင့်ထိုအိမ်ကိုပတ်ချလှည့်လှည့်ရှိနေသည်ကိုလှရောင်တွင်ထင်ရှားစွာတွေ့မြင်ကြရ၏ထိုရွာတရွာလုံးနှင့်တနက်ကိုင်းနိုင်သူတဦးတယောက်များမရှိသည့်နှင့်မိသူကားများကြားကိုရမ်းမှုရန်စိတ်မကူးနိုင်ပေတန်ပုံးများကိုတီးကာဒုံများကိုခောက်ကာဖြစ်သားလျင်အတန်ပေးလက်ခြောက်လက်နေကြရတော့၏၎င်းမသားအိမ်တို့မိသည့်ရွာသားကားများလည်းကူးလာရန်စိတ်မကူးဝင်တော့ခြင်းရှိသည်များသောရွာသူရွာသားများသည်မိမိတို့အိမ်ပေါက်များမှအတီးတီးဆောင်လေဒုတ်ဓာစတီတို့နှင့်ခေါင်းနှက်နေကြရတော့၏။ကြားကြီးမှမူလဝင်၍နတ်နတ်လင်းလူတော်ခါမှနောက်ဆုံးတစ်ချိန်အကျေလောင်ဆုံးဟိန်းဟောက်ပြီးမှတောထဲသို့ဝင်သွားလေတော့၏။၎င်းရွာတို့ကျွန်တော်တို့ဆက်ရောက်သွားတော့နေမှမူကားကြားကြိုက်တော့အလောင်းကိုဖုတ်ကြည့်တကြိုပြီးသည့်နေ့ဖြစ်၏။အချို့ရွာသားများကလက်ဖြောင့်တော့တော်အုပ်ကြီးရောက်လာပေပြီဟုဝမ်းသာကြ၏အချို့ကမူနှက်ကြားဖြစ်သောကြောင့်သာဤများလောက်ရဲရင်သည်နှက်ကြားကိုပြစ်တော်လဲထိမှန်နိုင်မည်မဟုတ်ဟုဥကောင်းကိုရန်ကပညာရှိလုံနေကြလေ၏မိတို့ပင်ဖြစ်စေထူဆန်းသောအချင်းရာတစ်ခုမှာယမန်ညကပြောစမှတ်ရလောက်အောင်အသင့်ရဲလာသောထိုကြားသည်ကျွန်တော်များဆက်ရောက်သွားသောထိုညတွင်မူကားအစာနာများပင်မမြင်ရတော့ချေအချို့ကစီးတော်ကြားဖြစ်သောကြောင့်အရှင်ကြီးကဖယ်ရှားထားသည်ဟုပြောကြသည်ထိုည၌ကျွန်တော်တို့သည်အိမ်ရှိဝရန္တာအတွင်းသားစီမှတနက်နေ့ထိုင်ကာစောင့်နေကြတော်လဲကြားသည်ရွာအပြင်တန်းရှိအိမ်များကိုလှည့်လည်ရစ်ပတ်ပြီးနောက်ကျွန်တော်တို့ရှိရသူမလာပဲတောထဲသို့ပြန်ထွက်သွားလေတော်၏နောက်တနေ့၌ကျွန်တော်တို့သည်ထိုเจ้าကိုချောင်းပြည့်ရန်အတွက်တိုင်ပင်ကြလေရာနောက်ဆုံးရွာပြင်ဖက်ရှိတောလန်းတွင်ကြားလာတတ်သောနေရာမှတနက်နေ့စောင့်ကြရင်တဘောတူညီကြလေ၏ထိုနေ့ညနေ၌ကျွန်တော်တို့နှင့်ရွာသားများသည်ရွာပြင်သို့ထွက်၍ကြားဆောင်ရန်နေရာကိုရွေးချယ်ကြလေရာရွာနှင့်မိုင်းတဝက်ခန့်ကွာလှမ်းသည့်တောလန်းလေးနှစ်ဘေးရှိထိန်ပင်ကြီးကိုအကောင်းဆုံးနေရာဟု၍ဆုံးဖြတ်ကြလေ၏ကြားကိုက်တတ်ထားသောအသေးကောင်နှင့်ကြားဆောင်သောမုတ်ဆိုးတို့မိသည်မှာအသေးကောင်နှင့်တွင်လှင့်ထိုးပြီးမှလှင့်ပေါ်မှထိုင်ဆောင်လေရှိကြ၏ကျွန်တော်တို့မှမူကားအသေးကောင်မရှိဘဲကြားလမ်းမှဆောက်ရောက်မည်ဖြစ်သောကြောင့်လှင့်ထိုးရမလိုဟု၍တဘောရရှိကြ၏ပထမ၌တောဦးသိန်းဖေနှင့်တူတောကောင်မောင်ဖေကြီးအားစောင့်စီရန်စီမံကြ၏ထိုအခါကျွန်တော်၏မိတ်ဆွေတောဦးသိန်းဖေကကျွန်တော်အားဘဲနဲ့လေပြဆရာကြီးကျွန်တော်နဲ့အတူမဆောက်ဝင့်ဘူးလားဟုမေးလိုက်ရာတွင်ကျွန်တော်မှလူတစ်ယောက်ပြုလုပ်ဝင်သောအလုပ်တစ်ခုကိုမလုပ်ဝင့်ဟု၍ဝင်ခံရန်ခရင်လှတီတကြောင်ကိုတိုင်တနက်မပစ်ဘူးတော့လေမြင်ဘူးလို့တီတကြောင်ကြားခဲ့တော့လူကိုရံမူတတ်သောသောသရိဆန်တကောင်အားပြစ်ခတ်ခြင်းလုံးမှာစွန့်စားရသောအလုံမျိုးဖြစ်၍စွန့်စားရခြင်းကိုနှစ်တတ်တတ်သောဝါသနာလေးရှိသည့်ကတကြောင်ကြောင့်ဦးသိန်းဖေနှင့်တူကျွန်တော်ဆောင်းရင်ရန်တဘောတူညီလိုက်လေ၏နောက်ဆုံး၌ရွာသားများပြန်သွားကြသဖြင့်ကျွန်တော်နှင့်ဦးသိန်းဖေတို့နှစ်ယောက်ထင်းကြံရစ်ကြတော့ကားဦးသိန်းဖေကကျွန်တော်အားထိန်ပင်ကွာကြားတို့တက်စီ၍၎င်းကိုယ်တိုင်မှမူထိန်ပင်ချင်းရင်မှတနက်နေ့ဆောက်ရန်စီမံလေ၏ကျွန်တော်မှာထိန်ပင်ပေါ်တို့တက်၍ဆယ်ပေခန့်ရောက်တော့ကလက်မောင်းခန့်ပမာဏရှိသောထိန်ကိုင်း၆ကြီးတစ်ခုကိုတွေ့ရသည်နှင့်၎င်းတက်ကိုင်းပေါ်တွင်တင်ပလွဲထိုင်ကပင်မကြီးကိုလက်ဖြစ်ကင်လျက်ခြေနှက်လုံချုံစွာစောင့်နေလေ၏ဦးသိန်းဖေမူကတနက်ကိုတက်ပင်နှင့်ထောင်လျက်တင်မြစ်တစ်ခုပေါ်၌ထိုင်ကစီကတလေးနှင့်ခက်အေးအေးရှိနေလေ၏ကျွန်တော်မှလည်း၎င်းဤသူစီးတံကိုနှိမ့်၍ဝင်လူဆဲဆဲရှိသောနေမင်းကိုမျှော်ကြည့်ကာတဖွာဖွာတောက်လျရှိလေ၏တခဏကြာသောနေမင်းသည်တောင်တိုင်းနောက်သို့လျှောဆင်း၍တခဏချင်းကွယ်ပြောက်သွားလေရာရွှေရည်လိမ့်ကျန်သောတောတောင်များသည်မှိုင်းညွန့်ညက်ပုတ်သောအတွေးရောင်များသို့ပြောင်းလဲသွားရမှလှပြည့်ဝင်ကြီးပေါ်ထွန်းလာသည်နှင့်ငွေချီရောင်တို့တဖန်ပြောင်းလဲလာရပြန်လေ၏ကျွန်တော်မှာထိန်ပင်ထက်မှတောတောင်၏ရှုမြော်ခင်ကိုအာယုံခံစားလဲရှိစဉ်အိတ်တန်းတက်ကြသောတောငှက်များ၏ကြွေးကြော်တန်ဖြင့်
တတော်လုံးညာလက်ရှိတဲ့အတွင်အတော်လှန်းကွာတော့အယမရှင့်ငဘောကြီးတကောင်ဒီကျွန်တော်တို့အားမတင်ကြတော့ကြည်ချင်းမျိုးဖြင့်လှမ်းကြည့်ပြီးနောက်အင်ဂျင်ပင်ကြီးတပင်ပေါ်တို့တွတ်တွတ်တွအော်မီကတက်ပြေးလေ၏ထိုအတော်တွင်၌ရွာထဲတွင်နွားရိုင်းတွင်းချင်ရောက်နေသည့်ဖြင့်ခွေးတစီစီရှိနေသည်ကိုအဝေးမှတဲ့တဲ့မြကြားရလေရာရွာကျောင်းမှလည်းခေါင်းလောင်းထိုးတန်ကြားရပြီးနောက်နှောက်ကြဟန်တူသောနွားမတကောင်ကနွားကျောင်းသားတစ်ယောက်ကမိဆက်ရီယော်ယော်ယော်ဟုဟစ်ခေါ်တံကိုတစ်ချက်တစ်ချက်ကြားလိုက်မိသည်ထို့နောက်နေရောင်ပြောက်ဒီထက်ပြောက်၍တိတ်ဆိတ်ဒီထက်တိတ်ဆိတ်ဆပြုလာလိမ့်မည်၎င်းအရက်ဒေတာမှာအတော်ချိုင်းတော့ဒေတာဖြစ်တော်လဲယာဒီမှာစောင်းဝင်စမြတာရှိသေးသောကြောင့်ကျွန်တော်မှာစပိုတင်ကိုအင်ဂျီဖြစ်၎င်းဦးသိန်းဖိန်မှာလောင်ကုန်အင်ဂျီကြီးဖြစ်၎င်းဝိစင်ထားကများနှင့်လုံခြုံစွာရှိနေကြပေ၏နေဝင်စအချိန်၌ကျွန်တော်တို့သည်ကြားလာတိမိမထင်နေနှင့်တယောက်နှင့်တယောက်စကားလန်းလန်းပြောဆိုကြခြင်းအဖြစ်အပြင်းပြေကြသည်၏ရှင်းနိုင်ကြောက်ခန့်ရှိရာတွင်မူကားစကားဆောက်ကိုဖြတ်၍တိတ်ဆိတ်စွာစောင့်နေကြရလျာထိုအချိန်မှစ၍နာရောမျက်စိပါအားလက်ရတော်သည်မရှိခြင်းတောဟုတ်ကိုသိန်းဖေမှာမှုတ်ဆိုးကြောက်တယောက်ဖြစ်သည့်အလျောက်နားအလွန်ကောင်းတော်လေမျက်စိမှုန်တူတယောက်ဖြစ်သောကြောင့်ကြည်ရန်နှင့်ပတ်သက်သောအလုတ်ကိုကျွန်တော်အားလွှဲထား၏တို့ဖြစ်၍ကျွန်တော်မှာထိန်ငိုင်းပေါ်တွင်ထိုင်လျက်တောဘက်မှလာသောလမ်းလေးတစ်လျှောက်အစင်မပြတ်မျှော်ကြည့်နေရသည့်ဖြင့်ပတ်ဝန်းကျင်အရက်ရှိခြုံများကိုလည်းခြံလက်မထားဝင်သည့်ဖြင့်တစ်ချက်တစ်ချက်စောင်းငဲ့ကြည့်ရသည်၏၉နာရီကျော်၍၁၀နာရီထိုးပြီးလက်သို့ရွာစီမှလူချေလုံးလုံးတိတ်ဆိတ်၍လှမင်းလည်းအတော်မြင့်ခဲ့လိမ့်မည်တောဦးသိန်းဖီမှာခက်စိုးစိုးကမိတစ်ကြိမ်ချစ်၍စီဂရက်ညှိသည်ဟုထင်လိုက်ရသောလေထိုအချိန်ခါ၌မူတုတ်တုတ်များမလှုပ်တော့ဘဲငြိမ်ဝှက်စွာရှိနေလေ၏ဆယ်နှစ်ခွဲပြီးလက်တော့ကျွန်တော်ဒီတစ်ကိုင်းပုံတင်ပလွဲထိုင်နေရမှညောင်းညာဒီနဲ့လှဝဲဘက်တို့ပြောင်း၍ထိုင်မီပြုတ်ဒီတွင်ကတ္တရာခန့်အကွာလမ်းပေါ်တွင်ခက်မဲမဲရှိသောအရာဝတ္ထုတစ်ခုကိုတွေ့မြင်ရလေ၏သို့တော်လေခက်စောစောကတတိမပြုမီသည့်တင်ငုတ်တို့တစ်ခုဖြစ်တန်ရာဤဟုခက်ပေါ့ပေါ့နေလိုက်မည်၏၅မိနစ်ခန့်ကြာ၍လှမ်းမြောက်ကြည့်လိုက်ပြန်တော့ခါမဲမဲရှိသောအရာဝတ္ထုသည်နီးကပ်လာသလိုလိုမှတ်ထင်မိ၏တို့ရတွင်အသေးချာမပြောနိုင်သည့်ဖြင့်စိတ်ထင်၍သာဖြစ်သည်ဟုသွေးစားမိ၏နောက်၅မိနစ်ခန့်ကြာပြန်တော့ခါမဲမဲရှိသောအရာဝတ္ထုမှာထိုနေရာ၌မရှိတော့ချေထိုခါ၌ကကျွန်တော်ဤစိတ်၌စနောက်စနင်းဖြစ်လာမိတော့၏ဦးသိန်းဖေအားခေါ်၍တတိပေးရသောကောင်းလေမီလားဟုစဉ်းစားမိ၏သို့သောတေချာအောင်လုံအောင်မီဟုထက်လောင်းကြည့်ရှုရာတွင်ကျွန်တော်နှင့်ငားကြိုက်ခန့်အကွာတွင်လက်ကနေထွက်သောအလင်းရောင်နှစ်ခုကိုမြင်လိုက်ရ၏နောက်တခဏ၌ကညီပေါ်တွင်ပြားပြားဝင့်လျက်အထက်သို့ဆိုက်၍ကြည့်နေသောကြားကြီးကိုတွေ့မြင်ရလေတော့၏ထိုကကျွန်တော်တို့မှမူတစ်ပင်ပေါ်၌ရှိနေသောကြောင့်မစိုးရင်ရတော့လေတစ်ပင်ချင်းရင်၌ရှိသောမိတ်ဆွေဦးသိန်းဖေအတွက်ပူပန်မိ၏ကြားရောက်နေကြောင်းကိုဦးသိန်းဖေသိခဲ့လင်အရေးမကြီးမသိခဲ့ပါမူကားကြားကဦးသွားမိကိုစိုးရင်ရ၏သို့သောမိကဲ့သို့တတိပေးရပါမည်နီထိုအတော်တွင်၌ကြားသည်နေရာမှရွှေ့လျားခြင်းမရှိဘဲမျက်လုံးကြီးအပြူးသားနှင့်မှော့ကြည့်လျက်ရှိရာနောက်တခဏ၌ကျွန်တော်အားစိတ်စိတ်ကြီးစိုက်၍ကြည့်နေသည်ဟုသိရှိရလေ၏ကျွန်တော်ဒီတစ်ကိုင်းပေါ်တို့ကြားခုံ၍တိုးချိန်မီလောဟုစိုးရိမ်မကင်းရှိနေစဉ်ကြားကြီးဒီပါဇက်ကိုဖျဲလျက်ဥကောင်းမှအမိတောက်လျှောက်ရှိကြားမွေးများဒီရုတ်တရက်ထောင်ထလာ၍ပါဇက်မှရှဲကနေမီလိုက်ဤရင်းတို့သောအမှုရာဒီကရန်သူကိုခေါ်မီလို့တွင်ကြားများပြုတ်လို့လိမ့်ရှိသောအမှုရာဖြစ်သည်ဟုကြားရဖူးတင်နှင့်ရခင်ကထက်တိုး၍တုံလောက်လာသည်ဖြင့်ဦးသိမ့်မေကိုခေါ်တော့မီကြံစီမိဤထိုခဏ၌ကြားဤကြောကုန်းတွင်ထောင်နေသောအမွှေးများသည်လက်ဖြင့်တက်၍ဖြေချလိုက်တကဲ့သို့တေဝိပိပြားစွာလဲကျသွားကြလျာနောက်တခဏ၌ရှင်းနီသူထောင်ထလာပြန်သည်နှင့်ကျွန်တော်မှာတစ်ကိုင်းပေါ်တွင်မှတ်တက်ရက်ကအထက်ပိုင်းမှတစ်ကိုင်းတစ်ကိုင်းကိုကင်ဆွဲထားရင်းကြက်ကြက်ကြားပြိုပြစ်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 ပါတော့ဟုအထစ်ထစ်ငုံငုံနှင့်ဦးသိန်းဖေအားအော်၍ပြောလိုက်သည်နောက်တခဏ၌ကြားကြီးသည်မြေကြီးကိုအမင်းနဲ့ပုတ်ခတ်ပြီးမှဝုံခနဲခုံထိုးလိုက်ရာကျွန်တော်မှကြောက်အားလန့်အားနှင့်ပေါင်ကိုကား၍ဖြဲထားရင်ကျွန်တော်၏ပေါင်ကြားရှိတစ်ကိုင်းပေါ်တွင်နှလုံးကြီးနှလုံးပြူးလက်ရှိသောကြားဦးကောင်းကြီးနှင့်
家乐金的窗户的色干看淡淡天天下下去年年压得意。今天来叫阿的心呢家家家户欧米比你心处处淡砖淡崩泡虎多阿淡牙骨阿现在淡家乐压意。崩虎多阿淡骨家乐压心今天嘛对干部的没许多呗离天来要你比屁呀。泡虎多阿淡马家家一千百宝路今天另家多阿淡便屁起意。撇撇不啊一度的。那么看龙白许多对该巧马今天一直过转面的看看的撇呀。家里今天的空头多看来听干股端内开他的撇子都没有冷的撇撇稀里口气他的撇子不等压抑。偷看对该马家一股雷前股没看那样的就家的迷糊出出出迷来时间家一的龙拿股无等撇个等到那撇来的撇大家的米币嘛对干个专个呢就叫多钱便宜。闹得车别来多等那几张麻木。离天内回家来许多家里没事过体面的片欧闹天嘛跑出来多里呀。家里你我甭跟他家比闹就能够跑跟他的家家来钱便宜。乌丁皮嘛稀里口内到家里人白过等那人的车身越别来压人对干就家里多叫。独立的那的车底没谁过提门多钱便宜。但那车老路嘛不会钱比对那里对关谷提门太阳啊。家底阿波都生月家拉多这种阿边羡慕羡慕的难道去。慢慢练多阿钱亚的姑妈家底过月大面内烂老继续家多卡。就把转但那等下几的苦对是家底疲惫。累不月的几个都没得那那别差不多家几边骗你账户地势亚千遍撇撇的地。GY Magazine Masla 1920的库后给吧咁呀迪尼亚里马呗下一首当一道查的家里如果被叫盖的泥塑的为土色烂里必胜路多把比咁呀那先别读阿龙谷接触咪呀几倍的马的咁呀